拿给你点了，碰见了来，带一半给我们，我呗，把你那里的，我拿一盆的我一边，那搞嘛的呀，那。你们，OK 吧，顾莹莹，记住的嘛，这不如啊。出来吧，输一边，那就拿乌头没啥的。那个小的，谁到的？这边几个？喂，三百元。One， 哦，我的呢？看。啊，我那么那么嘛，太不了，太不了那边，我那里江台都那开的快点吧，喏，我十多年的在江南那看麦呗，吃得溜呢。哎，江南那看麦，太那么黑。那个喽，江南这边个喽。你别不用问了，你江南那边上哪的快点吧，喏，阿半路吧，半路呢阿半边，我个喽江南我那买哩就少吧，喏。好嘞，别，这钱高了没有？那没的，没买的，帮家里的木头，好给吧？哦，哦，我的呢？哦，你那点牛排，他应该拿到满地去了。我今天从你那过来，咱们今天谁过来？来没来呢？啥子？本来收的呢，啊，本来不录啊。跟你来录，只过来看不？完哦吧，哎，股票。厉害有吧，累。OK 吧，他把你弄的。那要弄干嘛不？阿爸哥讲了嘞，阿爸哥那么那吧。哦，阿爸哥，你爸哥在弄呢。我那是在意啊，就我。我把龙，把龙嘛，我把龙，把龙，来两轮了，我个经验。我老公没了。好，阿爸没外边，阿妈阿爸老干，他没了，买了。哦。3-1这多少元呢？不。应该是七张屁股呢，那太变了，今天吧，继续吧，继续吧，前面的吧，下午呢，前面的继续。好，好，我变了呀，那 OK 吧，今天说，那我看那边，4-1屁股多少元？4-1嘛变 ，OK 吧，那那什么，看你那他妈要不得劲了。来，好。完富吧，别呢。加油吧，加油吧，累。OK 吧，继续吧。我也收咖啡，弄完了包高点的呀。都富给完了。都富啊。哎，幺八也贵呢，啊，十五块钱面的，那就弄，对吧？这个生意现在呢，卖的不多。压力挺多，都是低的吧？拿来吧，那好。佛祖吧。阿伯也没，那慢慢呗，就是说，哎呀，哪有阿伯也没？啊，看见看见了，就是说，别跟他们玩皮皮吧，那就是说，你妈跟他们玩皮皮，我难为你了。四百块的，就是说减少三百块。加油吧！加油吧！对。Three four 吧。Three four， 这里，哎，就往这边，这里有空人都来。Three four 给大家呢，阿斌呢，你 OK 吧？继续吧，呢。哦，这个三百元没得有搞的，那这个搞的。
43ပါဗျာနော်ကျွန်တော်ရဲ့စာပေကိုတော့43ပါခိုင်းကြလားမားဒီအတွက်လုံးချုပ်စီဟုတ်ကဲ့ပါကျေးဇူးကြီးပါအပြင်းနော်မမလေးတို့ကဒီသားတွေပါအပြင်းပါဟဲ့ဒါကြီးတယ်ကြားလိုက်ဒါကြီးတယ်ကြားလိုက်ဒါကြီးတယ်ကြားလိုက်ဟဲ့ဝဲကြောက်ပြီးတော့ဘယ်လိုလဲဟဲ့ဝဲကြောက်ပြီးတော့ဘယ်လိုလဲ3 4ပါ3 4ပါလေကြာရိပို့ပါနော်တိုင်းမခေါ်တာပါလေဒီပို့ပါဗျဟွန်းဘိုင်းနေတာကြက်တန်းနေပါ4334ဒီနေ့ပွဲလေဒါဒီနေ့ပွဲကစားနေတာကိုဒါအရင်နေ့ကပွဲမဟုတ်ဘူးဒါဒီနေ့ပွဲတော့နောက်မှကားတွေတိတ်ထားတယ်မတ်ပါချက်လေတို့ဒီနေ့ထိုင်းနေရတော့ဆက်ပွဲဆက်ကစားနေတယ်နော်ရာယူပါရာယူပါလေအာအမရမောင်းတော့နားလည်မှုလွဲသွားရဲ့ဟုတ်ပြီပါဟုတ်ပြီပါရာယူပါလေအာတရတယောက်ဝနာနဲ့မန်လေးတို့ကနားလည်မှုကနေပြီးတမတ်ဆုံးဆုံးလိုက်ရတယ်နော်ဟိုး fight 3ဖြစ်သွားပြီနော် 3 ပါဗျာအပကကောင်းလားကိုတဲ့ရာယူပါမင်းကြည့်လိုက်ပါတော့ကျွန်တော်ဒီမသိဘူးဗျာကြည့်ပါဗျာရာယူပါရာယူပါလေโอเคပါအမှန်နေပါတော့ကျွန်တော်ထိုင်းနေတော့ဒါလူကြာဘူးရောမကြောက်ကြံရောက်လာပြီနော်ကျွန်တော်ကိုလုံးနဲ့ပြန်ရောက်လာပါတယ်သူတို့စုံလာလည်းပါတယ်ပြီးစပါဟုတ်တယ်ဗျာဒါသူတို့ဝယ်ထားရတာပါကိုမိုးထွေးပတ်နေစားတဲ့ကောင်းမိုက်နော်ရာယူပါလေဟုတ်ကောင်းပါလေကွာစစ်ကြီးပါစစ်ကြီးပါဗျာတော့ဘလိုတော့ကုတင်ကိုနဲ့ပဲကန်နေတော့ရာယူပါရာယူပါဟုတ်တယ်ဗျာနားရောဆက်စစ်ဆက်စစ်လေးချားနေပါနည်းနည်းအားနေရပြီရနော်ဒီစပါဒီစပါရာယူပါလေဟုတ်ကဲ့ဒါကိုရတိမှာငါကိုအောင်မြင်တယ်ဘယ်လိုအောင်โอ้ဒေါင်းမြင်ဟုတ်တယ်ဗျ။ဒါဒီခေါက်မှာတော့ခိုင်းကြရနော်။ဒီစမောတာကိုလုံးလဲပါလာရဲ့။ဟုတ်တယ်ဗျာနော်။အပလူကတော်တော်ကောင်းပါနော်။တို့ပတ်စံတွေပဲတဲသွားမှာလား။ပတ်စံတွေတို့ပြမပြီးအလူကြီးလာပေးရတော့မသိဘူးနော်။ဟုတ်တယ်ဗျာ။စစ်ပါမယ်နော်ရာယူပါရာယူပါလေဟိုးဒီမဲ့စာပေကလုံးပေါ့ပိုင်နော်ဖိုးစစ်ပါဗျာအကျွန်တော်စာပေကလည်းခိုင်းကြလားမလဲတော့လုံးချုပ်စီတယ်နော်ဟဲ့ဆောက်ကျွန်တော်အသားငယ်ကဖမ်းပေးပါโพสต์ไปแล้วเนาะโอเคเดี๋ยวเปลี่ยนโทรค้านหน่อยแล้วเดี๋ยวแม่ชุกก็แทงกระดามาๆนี่ก็ลุชุบไปเลยนะเนาะโอเคทําไมแล้วซ่าลงไปว่ะโพสต์ไปโพสต์ไปเล่
4စစ်ပါဘုရားလေးပါလေး4စစ်ပါစစ်ဖို့ပါဗျာနော်စစ်ဖို့ပါခေါင်းချုပ်ပိတ်ခုံထုပ်ပိတ်ပဲဗျာနော်ထိုင်းနေကစားပြီလေဖို့စစ်ပါဗျာနော်ဝနာတော့ဒါပြတဲ့ဆောင်းနေပဲပတ်ရှင်လေးခေါင်းချုပ်တို့ခုံထုပ်တို့ကမြန်မာမြန်မာချင်းထဲတောင်မှအခုနောက်ပိုင်းမပေးပြတာများပါကြာပါနော်တို့အရင်နာပြကြတယ်သူတို့ဘယ်ဘက်ကိုကျတယ်ဆိုတော့သိရနော်ဟုတ်ဟုတ်ပါတယ်ဘရိုမန်ကြီးကတော့မကြသေးခင်မှာခိုင်းရအပတ်လုံးနဲ့ကျူးတော်နှစ်သုံးနိုင်တယ်ဒါမှဖြစ်ပါတယ်နော်ရိုးလေးချောင်းလိုက်မှန်လေးဆိုရအတွက်မှန်လေးပါအင်းအင်းပါလေးဒါဆောင်းပါကဟုတ်ပါတယ်အရင်မျိုးလေးတွေကတည်းကတက်တယောက်ပါဗျမတ်တယ်ဆယ်ဘီဖိုးပါဆယ်ဘီဖိုးပါဗျဆယ်ဘီဖိုးပานางก็จะมองละเมียนกวนมาคุณนี่เลยคุณนี่กูเราจะไม่ใจเนาะ47ครับเนี่ยอยู่ว่าแล้วใครเนี่ยน้องมาเนี่ยกันจะก็ก็มุ่นเลยสู้อ่ะครับseven four ပါပဲဗျ seven four ပါအခုက BJ ခွင့်ပါပါနော်ဘယ်ယူပါဘယ်ယူပါလေးဟဲ့မေးမေးသမားကြိုက်မလားအေးဟုတ်တယ်ခဏအေးဘီအေးဘူးလောက်လောက်နေရဟိုအပလွဲစားပဲဒီလောင်ထပ်ပေါက်သွားပြန်ပြန်နော်ပြီလောင်မင်းတို့တော့ဘယ်လိုပြန်ခဏရတော့ eight four ခွင့်ချင်းပါပါလေဟမ်ချက်ကြည့်လိုက်ခဲ့ပါအားလုံးဆိုင်ရဲ့တူသားများကြောင်းတော့ပြန်ချက်ကြည့်လိုက်ခဲ့ဟုတ်ချက်ကြည့်လိုက်တော့မလား84ပါဗျာနော်84ပါဘယ်ယူပါခိုင်းနေတော့နင်းနေတာနဲ့မရှင်းပါဘူးဒါလေးဟိုတည်းဖိစေတော့မကောင်းဘူးအဲ့ဒါကြောင့်မို့ဒီပွဲတည်ပြုတ်သွားတယ်နော်ဖိစေနဲ့ဖိစေတော့ကောင်းလဲဆိုဘလို့ဒီပွဲမတည်ပြုတ်ဘူးဗျာဒီကဒီပွဲမှာစားဘက်ကအဓိကပဲအဲဟုတ်တယ်ဟုတ်ပြီအဲဖုန်းလားရယူပါရယူပါလေးဟုတ်တယ်ကိုအောင်လည်းတွေ့တယ်ဘယ်လိုကကျွန်တော်လုံးသုံးပါရမယ်ဝင်လာတော့အမှားများတယ်ဗျာနော်94ကတည်းကနော်မနက်ခရုကန်လိုလေးမှန်လေးရယ်ပယ်လေးရယ်ဆိုတော့ရပါတယ်ဖုန်းနိုင်ပါဖုန်းနိုင်ပါဗျဖုန်းနိုင်ပါဟုတ်ပြီနှစ်သုံးတော့အဓိကအစားပြအားကိုနဲ့ဆော့တာပဲဗျာနော်ခြေဝဲတွေကမင်းလေးကျွန်တော်ကြံရတယ်ဒီနောက်ပိုင်းမှာဘယ်ဖြစ်တာအိမ်မဖြစ်ဘူးလေနော်ဒါဒီနေ့မှာဘယ်ရောအများကြီးထပ်ပြည့်တယ်ဆိုတော့94ပါ94ပါ94ပါနော်တိုင်းစားပြီးမထိန်နိုင်ဘူးပါဟုတ်တယ်မြောင်းနေရပြီဟုတ်ပါ49ပါဗျ49ပါမှန်တယ်ဗျကျွန်တော်ပါစားကဖြစ်တဲ့အတွက်ပြန်ပါအမခံလို့ရတဲ့ခိုးတင်နေမှာနော်ခါကြရီကတော့ကျွန်တော်ပိုက်ဝင်ရရင်ပြုံးမယ်ဗျအဲဒီကစားပြီးတော့ပြုံးပေါက်သွားပြီနော်
fight နိုင်မှာဟုတ်ကဲ့ပါတဏ္ဍာထွန်းရင်ဟိုလေသုံးဘောက်ဝင်မှာတည်ထားရပြန်နော်နှစ်နှစ Naima? Naima! Play! Let's go! Come on, baby. I'm not going to be able to get out of here. I'm not going to be able to get out of here. I'm not going to be able to get out of here. I'm not going to be able to get out of here. Naima! Naima! Play!9ဖြစ်ပါတယ်နော်။မန်ရဲ့ဘယ်စာပေပို့ရှင်ရတကယ်လို့ကြည့်ရတယ်လို့ဆိုတော့9ဖြစ်ပါ။ဝင်။ဖြစ်9ပါဗျာနော်။ဖြစ်9ပါ။ဘာကတွဲလာရနော်။စာပေရန်ကစုစုပါလိမ့်။ဘယ်လိုလဲ။ဖြစ်ပါ။လေ။ဘာလို့ယူသွားပြီ။အဲ့တော့ငွေဘဏ္ဍမှာလာကျွန်တော်လည်းမသိဘူးကွာတခါမှမပြောဘူးကွာ9ဖြစ်ပါနော်9ဖြစ်ပါနော်ဘဏ္ဍနေရာမှာမျိုးကြီးဆိုကောင်းပါဟုတ်9ပါ9ပါနော်ကိုကိုရေမရောက်သေးဘူးကွာဟုတ်ပါတော့အေးကြာကြာကြာဗာမကိုနေလာဘယ်လိုလဲလုံးဝဟွာကြီးကိုပြန်လာရတယ်ကဲကောင်းမှုလို့ဆိုရမယ်နော် nice ပါအဲ့ဒီမှာတော့ဝိုင်းလာချင်တူးနေတဲ့အတိုင်းလေးကခိုင်းရမြန်မာစက်ပွဲကြီးတယောက်ချင်းနှစ်ယောက်ချင်းနှစ်ယောက်ချင်းဆိုတော့ဟောတူးနေရကြနော်အပလိုများများထုံးကြီးချုံးမနိုင်ဘူးကျောင်းလိုက်ရအောင်ဒါကကျွန်တော်လည်းပတ်လာခဲ့လိုက်ပြီသူကအနောက်သွားဆင်းတယ်အဲ့ဒါကပေါ်လာပြီတော့မှမင်းမနေတဲ့အရှိတာရောက်တကယ်ပြောနေတာသူ့တိုင်းတတ်ဝင်ကြာအားလေဟုတ်ကဲ့ပါဘာမှရှိကမင်္ဂလာပါနော်ရာယူပါရာယူပါလေတော့ချင်းကြတယ်မမကောင်းပါလေဗျာအဲ့တော့မန်လေးရဲ့ပိုက်ခေါက်စပစ်ကိုဖမ်းလိုက်တာနော်မတင်ဖမ်းနေပဲဂျိုစောနေရာမှာထဲတော့ဆိုရင်ကောင်းပါ။အရာယူပါ။ကျောင်းဆရာပွဲဘယ်သူနဲ့ဟောကျောင်းဆရာရှုံးသွားပြန်တော့ point ။အော်ကျူးချင်းပြီးတော့။အားကြီးအားကပြည့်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 ။ကလေးတွေကလေး။ရှုပ်လို့ပြန်ရတယ်။ nice ဆက်ပါဗျ။အရာယူပါ။အရာယူပါ။အရာယူပါ။လေးအဲ့ဒီနားလေးကောင်းပါကျွန်တော်စစ်နိုင်ပါဗျစစ်နိုင်ပါပဲဗျဒီခုအဲ့ဒီတော့ငွေလောင်းရလားဆိုရပါတယ်ဗျာကျွန်တော်ဖုန်းတစ်ပတ်တော့ပြေးမတင်တန်းပါရဲ့ဖုန်းဆက်လာပြီပါကျွန်တော်ဘိုင်ဘန်မှာစကားပြောလို့ရဗျစာပို့ပြီပါအိုးကောင်းပါနော်ကောင်းပြန်ကြီးနိုင်စပါနိုင်စပါနိုင်စပါဗျနေမျိုးလို့လက်ကြည့်ပါတယ်ဒီလိုအာနေတရားဘာလို့နေတို့တယ်တရားယူပါတရားယူပါလေကြည့်ရတော့ကျွန်တော်ဝနနေထိုးနေတယ်နော်ဝနကြည့်ထိုးတိုင်းနေပါဟုတ်ပါဘူးမလေးစစ်နိုင်ပါဘာလို့တော့စစ်နိုင်ပါတော့မမီသေးဘူးနော်ဝနကတော့ကျွန်တော်တို့တကောင်ပြည့်နှစ်ကောင်ထွက်တဲ့ဝနပါဘွာကနခန်ဖိုက်တိုင်းတော့မဟုတ်ပြသူကြည့်စားမလို့လဲကိုလုံးနေမှသူစားရမှာပဲလေဥပဒုကိုင်တက်လို့မမရ Nice ပါ Nice ပါဒီဖုန်းလာနေတာလေဟာနာနာနာအဲ့တော့တော့ကြီးရထဲပဲနော်ဘာဖြစ်လို့လဲဆိုတော့အဲ့ဘွယ်မြရတယ်နော်မြရတယ်ဆိုရမယ်ကျွန်တော်တို့ဖြစ်စီလည်းမပါတဲ့အတွက်စာပေကတော့ကျွန်တော်တို့အပတ်လို့စာပေပဲထူပါတော့နော်အဲ့ဒီပါ
ဟုတ်ပါလေဗျာနော်အပတ်လူစားပစ်တယ်နိုင်ပါလေအပတ်ရဲ့အပတ်ရဲ့ဒီတော့အပတ်ရဲ့ဗျာနော်နော်လက်ကုန်းကသွားထည့်ရဲ့ပေါ်လေးရဲ့ပယ်လာတင်ဖြစ်ပါတယ်အဲ့ဒီကွယ်တော့တော်ဝင်သားချင်းပြည့်မြဲတဲ့အတိုင်းပဲနော်စားပစ်ကတော့အပတ်လူပဲထူးမှုများတယ်ဗျာနော်ကျွန်တော်အမြင်တော့ဟေးလာပါဘာလို့7 9ဖြစ်သွားပြီနော်လေးရမှန်လေးရမကြောင်းတိုင်းတော့မပေါ့ဘူးပြန်နော်ကြာသေးခင်မှာဟိုဘုရားမှာဖမ်းမှာတို့အပွဲရှုံးလိုက်ပါနော်တော့ဒီလိုတော့ပေါ့ဖို့မလွယ်ဘူးကြာကျွန်တော်အမြင်ပါတော့ဆာဗစ်ကတော့ကွာတဲ့ဆာဗစ်ဆိုတော့ဝိုင်းနာချင်းနေရတော့တွေ့မြင်တဲ့အတိုင်းပဲနော်ဟုတ်တယ်နိုင်ရောအားကြီးပါဗျ။အလုံးမဲမင်္ဂလာပါနော်။ဟုတ်ပါဘူး။ဝန္ဒနာချင်ရတော့အိမ်အိမ်ကွနဲ့အိမ်ကွနဲ့ဒီမဲ့တော့ဟာကျွန်တော်ချင်းနေကလူကြီးစီစား။ဝန္ဒနာတခြင်းမဆိုတော့လားဟုတ်ကဲ့။ပွဲကောင်းတွေပြည့်ပြည့်နေတာဖြစ်ပါတယ်။ဝန္ဒနာကတော့အခုသူကချင်းသမားဘွားလေးနဲ့ပြောင်းလဲနေထိုင်နေတာတွေ့ရတယ်ဗျာနော်။ဒီလိုပဲ။တော့ဘာလဲကောင်ငါပြင်းနေတဲ့ဟာကိုပြန်ရတော့ပါငါဒီကနောက်ပြန်လဲဆော။ချွတ်တော့ကြောက်ရတယ်။အာဒီတော့ဟာဒါအေးကြီးတော့ဝနာတော်ပြည့်လာရင်တော့တော့ပဲပါအဲ့တော့ပွဲကအပန်ရမှာတော့တဲ့ဟုတ်တယ်နော်မန်လေးရဲ့ချင်းတော်တွေကတကယ်ကောင်းတယ်ပြောလို့မရဘူးကွာဟုတ်ပါမယ်နော်မန်လေးကောင်းတယ်ကမန်လေးဒီနေ့7 9ပါဗျာနော်ဖာမူဇာညာတော့နောက်မှာတော့တောင်းပြရမယ်မိမိနော်ကျန်တယ်ကျန်တယ်မိမိမိရမှာချင်တယ်အဲရပါတယ်နော်ကိုစိုးထောက်ကိုပေးမစင်နေမှာပြောလဲရပါတယ်ပြီးရင်ကျွန်တော်ဖုန်းဆက်သွယ်လာပြီပါကျွန်တော်ဖုန်းနံပါတ်ပေးမှာပြည့်နိုင်ဆက်ပါဗျာဘိုင်ဘိုင်ဆက်ပို့လဲရပါတယ်နော်တို့လေးသုံးကောင်အာထီတို့နဲ့ခိုင်းပြောင်းနေတော့နိုင်ရဲတိုင်းမြတ်နားပဲနှစ်ပါ။အိုးမိွားပြန်ပြီ။အေးတော်ပြတ်ပါဗျာနော်။ဒီနေ့7 9မှာရှုံးမင်းကိုစနေနေ့လိုင်းမတင်ရပါဘူးနော်။ပွဲစီမင်းစီကန်းချက်တွေရောပွဲရက်တွေရောဗျာ။9 7 ပါဗျာ9 7မှာเนาะပြီးတော့ကျောင်းမြာကရှိပါတယ်ဒီမှာဖတ်ကြပြီတိုင်းဟုတ်တယ်ဗျာငါပလွန်ကြီးပြတိုင်းကလာလာမားကြီးကတော့ချိန်ပြီးရှိတာဆက်ပြန်ဆန်းအားကြီးကျွန်တော်ပညာရှိကုန်နေရတော့သူတို့ကတော့ပဏီအားကောင်းလို့ကျေဆန်းဆန်းချင်းတော်နေရတယ်ဘောမုန်နေတယ်နော်ပဏီအားကောင်းလို့လည်းဆိုရမှာအပူရင်ပြောရင်ညီမနဲ့ထိုင်းဆိုတော့ညီမကလည်းမကြီးဆိုတော့ထွေရနေတယ်လေထိုင်းကလည်းမကြီးထွေရသူပြည်တယ်ကောင်းတယ်ဗျာတော့မှန်လေးဖန်းတာငြိမ်ပဲဗျာဟောဘုနာတူလားဘုနာအိုင်ပါဘုရားမတူလဲဘုရားယူပါကိုပို့မတင်တာရောကိုပြေးမတင်တာပါလေနော်ကျွန်တော်တို့ပြေးမလဲဗမာလိုစာရေးပြီးတင်တာပါဗျာနော်ကိုဆက်ကြည့်လိုက်ပါကျွန်တော်တို့ပွဲစီမင်းစီကန်းနေနဲ့ပြေးပွဲခက်မဲ့ရင်းနဲ့ကျွန်တော်တို့တင်တာပါလေနော်ကိုတို့ဟောကျွန်တော်ပြေးမတစ်ချက်လောက်ကြည့်ပါပါ Nice 7ပါ Okay ပါချစ်ဆုံးရင်ကျေးဇူးတင်ပါတယ်ဗျကျွန်စောလောတယ်ဗျာနော်ကျောင်းဆက်ပါဗျာကျောင်းတမရပေးလိုက်ရရနော်ဘုရားယူပါလေလက်7ပါဗျာနော်လက်7ပါဗျာโอเคဗျာကျွန်တော်ပွဲကစားမယ့်ရက်တွေနဲ့ဝက်စီကန်တွေကိုကျွန်တော်ပြေးမှတင်ထားပါတယ်နော်ဒီချက်တော့အမြင်ကြည့်ပါ
ဝေး7 လက်ပါဗျာနော်ကျွန်စောရဲ့မာရဲမှုတစ်ခုကတော့တမတ်ပေးထားတယ်ဗျာနော် 7 လက်ပါဒုရတဲ့နေရာတော့ပါပြီเดี๋ยวมาเดี๋ยวมาเล่ก้องเหรอวะเอาบ่าเลยเนาะชุนซ้อยเนี่ยมายงจอกโอ้ตะมัดไปได้อ่ะเล่7เปียมาชี้ดาตะมัดอยู่ครับเออဟုတ်တယ်ဗျာเนาะကျွန်တော်ဒီမှာချိုးလေးဆိုတော့ဒါငါးပင်းနေစားရဆိုတာစားရတယ်ဗျာဒါဒါကြောင့်မလို့ငါးပင်းနေဆိုတော့ထိုင်းကြသမားရေသူတို့ကအဲဒါစားနေတယ်အဲဒါဒီပိုက်ငါးပင်းနေဆိုတော့ထိုင်းကြသမားရေအချိုက်ပိုက်ဖြစ်နေတာเนาะဟုတ်ပါဘူးလက်ဆဲပါဗျာလက်7ပါဗျာเนาะအပလို့စားပြပါကောင်းတယ်ဗျာဝနာဖန်ချင်းကောင်းချင်းကောင်းပါတယ်ဗျာเนาะ7 လက်ပါ7 လက်ပါဗျာ7 လက်ပါเนาะကျွန်တော်ချောင်းပြောင်းနေရတဲ့သမုတ်ပြတော့ကင်တက်တသမားရဲ့ဆိုတော့တစ်ချက်ထိရမှာဟောပါဘာအရင်ကဝယ်ထိုင်းဘက်ဝင်နဲ့ဆော့လို့ရလားအဲဒါတော့ဘန်းကောက်ဖွင့်လိုက်မယ်ဗျာနော်ဟေးရှာเบอร์7เสร็จป่ะเนาะเรียวาเรียวาเล Oh my god เนาะชุดกูเปญญาพั้นเปียว่ะเนาะแล้วเราลียาอีคอมพิวเตอร์เราจ้องเสียป่ะโอเคป่ะมาร์วิน2ไฮလာပြန်ကြည့်ရတင်ချာရင်းနှီးကြဖို့လိုတယ်မြေဟောဟာတရမွေးမွေးတော့ပါ7 7ဖြစ်သွားပြီเนาะကျွန်တော်အပလွေစားပေးကတော့ဘလုံးပေါက်သွားပြန်ပြီဗျ17ပါဗျာเนาะလွတ်တယ်လွတ်ကြည့်နိုင်ဟာဘနာမှားရမှုကတစ်ခုထပ်ပေးလိုက်ရတယ်နှလုံးထပ်ပေးရပြီတော့တဲ့အတွက်ခိုင်းရကစားသမားကြီးအမတ်တမတ်ထည့်ရပြန်ပြီနော်တွေ7ပါဗျာလူ7ဖြစ်သွားပြီနော်7 2ပါ7 2ဟိုကြီးမဘယ်တော့ဘူးလဲနော်မဟုတ်ပြအောင်အောင်ဘာမေးရလဲမသိကျွန်တော်ကွန်မန့်တွေအများမမြင်လိုက်တော့ပါပြည့်တယ်မြလိုက်ဖြည့်ပေးနေပါဘယ်ယူပါဘယ်ယူပါလေเซเว่นมาเปียยายวาเยวาเซ่เซ่เยออโอเคเซเว่น2บาเซเว่น2บาเปียเซเว่น2บาเลยเปียวันนั้นซาเว่ปล่อยตัวတွေ့ရတယ်เนาะเยวาเรียวาเล่โอ้เรียวาเรียวาเรียวาเล่น
ဟုတ်ကဲ့ကိုကျော်ကျော်ရေးအဲလို့လို့မရဘူးပဲနားလားเซเว่นตู้ပါเซเว่นตู้ပါเลยจ้ะเฮียอยู่ว่าเฮียอยู่ว่าเฮ้ยป้องไว้วะโอ้ป้องน่ะว่ะอาจารย์เซเว่นมาตู้เซเว่นขึ้นตัวอยู่เนาะเฮียอยู่ว่าเฮ้ยเซเว่นตู้ပါဟုတ်တယ်ဗျာเนาะဒီပါကျွန်စိုးစားပေးကိုမြန်မာမြန်မာရှင်းတယ်တော်တော်ဖမ်းတယ်ထိုင်းရအေးစီလေးဖမ်းနေတွေ့ရတယ်เนาะမော်လမြန်ဘီဂျက်ခွင့်มาပါဟိုနတ်လိုက်เซเว่นပါตู้เซเว่นပါဗျာဟိုကလည်းအပန်းနဲ့ဝမ်းဝမ်းဆွဲကြည့်ပါအပန်းနဲ့ကျိုးပဲဆွဲလို့ရမှာseven two two seven ပါဗျာနော72ပါဗျာနော်ခုနမ72မှာပါ7 2ပါဗျာနော်ဝနစာပစ်တော့တော့တွေ့ရတယ်နော်အေးအေးပါအေးအေးပါလေဒီရအောင်အစားပဲအဲ့လိုတော့ပါမယ်ဆင်းဘောဒါလေးပြဘူးလေဒါလေးဘူးဆက်မှာเสียเลยตัวอายุเนี่ยจะเราไฟเตอร์เพลว้าแล้วเสียเลยเล่โอ้มาเลยซับไปเลยอย่างเงี้ยเนาะโหเซฟแล้วเนาะมาเลยซับไปแล้วโกลไปเลยอ่ะเสียเลยเออเราก็จะโกลไปเลยเนาะเสียต้องชุบไปป่ะไม่ครับอ่ะโกลไปนี่ไงไปไม่ได้ไปไปอ่ะมาไม่ได้ไปไปไปมาไม่ได้ไป7ถูกป่ะครับเฮียอยู่ว่ะเฮียอยู่ว่ะ7ถูกป่ะก้องเลยเด้ออ๋อเนี่ยดิครับเนาะเดี๋ยวลงพี่ออกมาเลยตีเลยไปไกลน่ะตีเลยโอเคเฮียถูกพี่7มั้งอ้าวว่าไปหูอ้าวแต่ว่าเฮียอยู่ว่ะตีเลยว่ะเนี่ยแหละตูอ้าแต่ว่าอ้าไปหมดอ่ะเนี่ยแม่นเลยแหละเอ๊ะอะไรแม่นเลยแหละเฮ้ยเราจะอัพอัพกูรอครับอ๋อน้องเข้าไต่ทางเนาะเออไปเลยป่ะเฮ้ยไปเฮ้ยไปเล่ยเฮ้ยเฮ้ยไอ้ห่มจะอยู่เนาะไอ้ห่มป่ะเนาะตรุอัปโหลก็แล้วตรุกันเนี่ยไปดูว่าเลยไอ้ห่มป่ะตรุกูเลียเมนาจูซอรุอสรวนะรุตรุวีวีลันรุก็ตมทัดตาเนาะจ้องยาวินอยู่ไอ้ห่มป่ะไอ้ห่มป่ะนี่นี่น่ะไล่ชุบโหไอ้บาဟုတ်အိပ်ပါမယ်ဘောရောလာပင်ငါတို့ရေပါရေပါလေးဟုတ်ဝေးပါလေဗျာနော်အေးဟုတ်ပါဗျအေးဟုတ်ပါအေးဟုတ်ပါလေဗျအေးလမ်းပေါ်ဆင်းသွားကြရေပါဆင်းညို့ပါလေးဟုတ်အိပ်ပါ
哎，好吧。哎，好吧，别。你那叫太阳他妈的，三百八分不留呀。加油啊！加油啊！来！啊！开吧。好，哎吧。加油啊！加油啊！哎，好吧。我三百八，哎，好吧，别。加油吧，加油吧，来！快点！好，哎，吧，我们呢？那咱三百呀，比如弟弟们，那都三百了，你有没有买？ဘာတိုင်းနဲ့ပိုင်းမြင့်တိုင်းမကစားဘူးပြေနော်ဒီသူကသူတို့ကြိုက်တဲ့ပိုင်ငါပဲနှစ်ကိုပဲသူတို့လူကျော်ပေးပေးမယ်ဗျအဲ့လိုပဲကစားကြတယ်哎好吧哎好吧ဗျ加油吧加油吧累好嘛呀那三月三月初破败了重塑重塑来后期多月然后吧那请说三月那边龙叫爆发月三月三月那边龙叫爆发月哎，中少，好吧，好吧，没闹了。哎，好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 ，都对着回来都吃呗。乖，家嘛。乖，来吧，叫那一班打开了，还是疲劳不了。加油吧，加油吧，来！五一的。高嘛呀，开喽！来，乖吧，别。来，乖了喏。妈妈来，看到我们妈咪打一个阿扁。加油！加油！来！光了呀，那白伢快干了。快了吧？快了吧？没没拍不播，拍吧嘞，那对着麦了拍你呗。就那累累以后吧，我再改变，我看别个。乖，来吧，别。来，乖吧。来，乖吧，来，乖吧。加油啊！加油啊！来。搞嘛了，我专门偷人搞个木料的。快来吧，喏！来吧，快来来吧！那我来吧，来几个人收皮没？好吧，呜，下午呢？乖，来吧，哥。加油啊！加油啊！来！
ကျွန်တော်လည်းကျွန်တော်လည်းချက်ကြီးတော့ထူလာလို့ချက်ကြီးပါလေမောင်းလက်ပွိုက်ပါလက်ပွိုက်ပါဘုန်းကမဲပေရွာလေကျွန်တော်မော်ရညမျိုးသားပါwhite ละ white ละပါဗျ white ละပါเนาะကျွန်တော် line မှာ poster လဲတင်ထားတယ်เนาะအဲ poster ထဲမှာစီမင်းစည်းကမ်းချက်တွေပါတယ်ဘယ်နေ့ခတ်မယ်ဆိုတာပါတယ်ကိုတစ်ချက်တော့ကြည့်ပြီပါเนาะละ white ပါဗျာเนาะเทยัวเปลี่ยนแล้วไม่ใช่หรอกเทยัวพลิกก้าวไว้ป่ะอ๋อเดี๋ยวเป็ดไว้เป็ดไว้อ่ะตําแมเป้อ่ะตําแมเป้ครับโบ1พอยต์ป่ะเนาะโหเนาะ11พอยต์เนาะโอ้มาเลยเนาะมันเลยเซจินเนี่ยดูไปได้แล้วเนาะดีป่ะตําแมตัดตัวไปป่ะเทยัวเทยัวพลิกไปมาป่ะไปวะมาเยี่ยมมาเยี่ยมมาเนี่ยพี่มาโตเลยแกเนี่ยแม่ที่จะช่วยเราคุณน้องนะแกอ่ะเมจาสุดีโอ้11 point ပါဗျာเนาะ1 point ပါအေးပါအေးပါလေးဘယ်တော့တာလဲဟာနန်းချင်းတူတူအတိုင်းနဲ့တူဖို့တပွဲဘာလဲတူဖို့ကဘယ်လိုခတ်မလဲဘာဝဲပါဗျာဟုတ်ပါရဲ့ဗျာเนาะနော်ဘာဖွင့်ပါဗျာကျွန်တော်ပွဲရှိတယ်ကျွန်တော်ပွဲ line မလွတ်တာကျွန်တော်တပတ် game မှာကတော့အန်တာရာရောเนาะကောင်းပါ යි ဟောပေါက်တော့ဗျာတပတ်ကရှင်ပါဝါဗျာနော်ဝိုင်ဝါမဝိုင်ဝါမဟုတ်ပါရဲ့เนาะ A1 ကြီးရဲ့တငါမဲမရမချင်းမရှုံးသေးပါဗျ။ဟာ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 ။အပလိုရဲ့3မိနစ်ပဲပြီးဆုံးသွားခဲ့ပြီနော်အော်3မိနစ်လောက်3မိနစ်ပြီးပြီဒီတွေ့တဲ့အတိုင်းတို့ဒီနေ့ပွဲမှာတော့